မင်္ဂလာပါရှင်ကျမရဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်ကချင်ပြည်နယ်လွတ်မြောက်ရေးတပ်မတော် KIA KIO ထိန်းချုပ်နေပြီဖြစ်တဲ့ပမောခရိုင်အတွင်းကအင်ခေါင်းပါစစ်ဆောင်စခန်းတွေရဲ့မနီမဝေးနေရာတွေမှာဇွန်လဇန်ပိုင်းမှတိုင်ကနေစတင်ပြီးမြေရှားတပ်ထုတူးဖော်မှုတွေကိုတရုတ်ဘက်ကအင်တိုက်အာတိုက်ပြန်လည်တူးဖော်လာနေတယ်လို့ဒေသခံတွေကပြောပါတယ်အင်ခေါင်းပါမုံခပါနဲ့လွယ်လုံဒေသဝင်းကျင်တွေမှာတူးဖော်မှုတွေပြန်ဆနေတာကိုတွေ့ခဲ့ရပြီးလောက်ွက်အစ်စ်တွေလည်း6ွက်ထက်မနည်းတွေ့ရှိရကကြာရင်တဘာဝပဝင်းကျင်ပျက်စီးသွားမှာဖြစ်တယ်လို့ဗမော်မိုင်းဂျာရန်စီးပွားရေးလုပ်နေသူတို့ကပြောပါရယ်အဲ့ဒီလိုမြေရှားသတ္ထုတူးဖော်နေတာကိုပြည်သူတွေကလိုက်စားအထိတွားရောက်ကန့်ကွက်ခဲ့လို့အင်ဘပါနဲ့ဒိန်စင်းပါဒေသတွေမှာမြေရှားသတ္ထုတူးဖော်မှုကိုရပ်တန့်ပေးခဲ့ပေမဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA ထိန်းချုပ်ဒေသဖြစ်တဲ့မိုင်းဂျာရန်လမ်းပေါ်ကဒေသတွေမှာတော့မြေရှားသတ္ထုတူးဖော်မှုတွေကိုပြန်လည်စတင်နေခဲ့ပြီဖြစ်တယ်လို့သိရပါဗျ။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်ထောင်စုအဆင့်တယံဇာတစီမံအုပ်ချုပ်မှုအဖွဲ့ဒုတိယဥက္ကဋ္ဌပြည်ထောင်စုဝန်ကြီးဒေါက်တာတူးခောင်ရဲ့2023ခုနှစ်ကမ္ဘာပတ်ဝန်းကျင်ထန်းသိမ်းရေးနေ့အခမ်းအနားသဝန်လာမှာတော့ပလတ်စတစ်လျှော့ချဖို့မိုက်ခရိုပလတ်စတစ်စိတ်သိမ်းမှုတွေကိုဦးစားပေးဖို့ပြောကြားထားတာရှိပေမဲ့အခုလိုမြေရှားသတ္ထုတူးဖော်နေတာနဲ့ပတ်သက်ပြီးတိတိယောက်ယောက်မလုံဆောင်တဲ့အပေါ်မြေရှားသတ္ထုကန့်ကွက်နေသူတွေကဝေဖန်နေတာလည်းရှိပါတယ်ရှင်စကိုင်းတိုင်းကောလင်းမြို့နယ်ခန္ဓာတိုက်နယ်အတွင်းကရွာတွေကိုစစ်ကောင်စီတပ်တွေစစ်ကြောင်းထိုးဝင်ရောက်လာပြီးရွာသား18ယောက်ကိုဖမ်းဆီးခေါ်ဆောင်သွားက6ယောက်ကိုတပ်ဖြတ်ခဲ့တယ်လို့ Calling Revolution KR အဖွဲ့ကထုတ်ပြန်ပြောဆိုပါရယ်မေလ28ရက်နေ့ကနေစတင်ပြီးကြောက်တန်းရွာတစ်ဖူလာတောင်ကုန်းကိုစစ်ကြောင်းထိုးရောက်လာပြီး9ရက်အတွင်းကောလင်းခရိုင်တရင်တက်ကောလင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တွေနဲ့ပျောက်ကြားထိတွေ့တာတွေရှိခဲ့ကြောင်းနဲ့စစ်ကြောင်းရှိနေတဲ့ကာလမေလ28ရက်နေ့ကနေဇွန်လ3ရက်နေ့အတွင်းခန္ဓာတိုက်နယ်ကဖမ်းဆီးခံရသူ18ယောက်ရှိခဲ့ပြီးလက်ရှိအချိန်ထိ9ယောက်ပြန်လည်လွတ်မြောက်လာခဲ့ကြောင်းဖမ်းခံရသူ18ယောက်တည်းက6ယောက်သေဆုံးတာအတည်ပြုနိုင်ခဲ့ပြီးကျန်တဲ့သူတွေကိုအခုထိရှာဖွေနေဆဲဖြစ်ကြောင်း KR တာဝန်ရှိသူက DVV ကိုပြောပါရယ်ဖမ်းဆီးတပ်ဖြတ်ခံရသူတွေထဲမှာရွှေတချို့နဲ့ငွေသားတွေပါသွားပြီးရွှေငွေမပါတဲ့သူတချို့ကိုတော့ပြန်လွတ်ပေးခဲ့ကရွှေငွေပါသွားတဲ့သူတွေကိုတော့လက်စားဖြောက်တပ်ဖြတ်တာဖြစ်ပြီးတေဆုံးနေတဲ့ရုပ်အလောင်းတွေကိုတစ်ဖူလာရွာတောင်ဘက်တစုတောင်အနီးကအစ်တော်ထဲမှာတွေ့ရှိခဲ့တယ်လို့ Calling Revolution KR တာဝန်ရှိသူကပြောပါရယ်တပ်ဖြတ်ခံရသူတယောက်မှာရွှေကျယ်သီး9လုံး၊ငကက်တရံနဲ့ငွေကျပ်300လောက်ရှိပြီးနောက်ထပ်တယောက်မှာတော့ငွေ800လောက်ပါသွားတယ်လို့ KR အဖွဲ့ကပြောပါရယ်ရှင်ဟာခါတန်တလန်ကြားကတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်က60ဝန်းကျင်အထိကြာဆုံးထားတာဖြစ်တယ်လို့ CNF ဘက်ကပြောပါတယ်ဒီသတင်းကိုတော့ထပ်အောင်ပေးပို့ထားပါတယ်ရှင်ချင်းမိနယ်ဟာခါမြို့နယ်နဲ့တန်တလန်မြို့နယ်ကြားဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတေဆုံးမှုက60ဝန်းကျင်အထိရှိလာနေပြီလို့ချင်းမျိုးသားတပ်ဦး CNF ပြောခွင့်ရစလိုင်းထန်နီကပြောပါတယ်အင်အားချိနဲ့နေတဲ့တန်တလန်မြို့နယ်တွေကိုအင်အားဖြည့်တင်းဖို့နဲ့ရိတ်ခါပို့ဆောင်နိုင်ဖို့အတွက်ဟာခါမြို့ကနေအင်အား150ကျော်နဲ့စစ်ကြောင်းထိုးချီတက်လာတဲ့စစ်ကောင်စီစစ်ကြောင်းနဲ့ချင်းပူပေါင်းတက်တွေကြာပြီးခဲ့တဲ့မေလ26ရက်နေ့ကလေးကတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ပြီးတပတ်ကျော်ကြာတဲ့အထိတိုက်ပွဲကဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်တိုက်ပွဲတွင်စစ်ကောင်စီဘက်ကလေကြောင်းသုံးပြူတိုက်ခိုက်တာတွေလည်းရှိသလိုလက်နက်ကြီးပစ်ကူတာတွေကိုလည်းအများပြားသုံးစွဲနေတာပါဇွန်လ4ရက်နေ့တိုက်ပွဲမှာဆိုရင်လည်းစစ်ကောင်စီဘက်က5ဦးကြာဆုံးသလိုလက်နက်နဲ့ကြီးတွေကိုလည်းချင်းပူပေါင်းတက်တွေဘက်ကရရှိခဲ့တယ်လို့ဆိုပါတယ်ဒါကြောင့်စစ်ကောင်စီကြာဆုံးမှုကတပတ်ကျော်တွင်60ဝန်းကျင်အထိရှိလာနေတာပါတို့ဒီကျွန်တော်ကလေဟာခပါးဒီထန်တလန်ထန်တလန်ကတော့မတ်ဒီထန်တလန်အထိုင်တက်ကိုအတေချာသူတို့အင်အားဖြူတော့ပြင်ဆင်နေတယ်ဆိုတော့တိုက်ပွဲကတော့အလားအလာကတော့ဆက်လက်ဖြစ်ရမယ့်အနေအထားပေါ့သူတို့က80ကီလိုပို့ပြီးတော့တိုးလာရဆိုတော့တိုက်ပွဲကပို့ပြီးတော့ဆက်လက်ပြင်ထောင်တော့ပါပေါ့နော်ချင်းပူပေါင်းတက်တွေဘက်ကလည်းလက်နက်ကြီးထိမှန်မှုကြောင့်ကြာဆုံးသူ12ဦးထိရှိတယ်လို့မစိုးရင်ရတဲ့ဒဏ်ရာရရှိထားသူတချို့လည်းရှိနေတယ်လို့ဆိုပါတယ်လက်ရှိမှာတော့စစ်ကောင်စီဘက်ကဟာခဘက်ကနေစစ်အင်အားထပ်ဖြစ်ပြီးစစ်ကြောင်းထိုးနေစေဖြစ်တာကြောင့်တိုက်ပွဲကလည်းဆက်လက်ပြင်းထန်မှုရှိနေပါတယ်စစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုတွေရှိနေပေမဲ့လည်းချင်းတက်တွေအနေနဲ့ကတော့အကောင်းဆုံးပြင်ဆင်ပြီးဆက်လက်တိုက်ခိုက်သွားမယ်လို့လည်း CNN ဘက်ကပြောပါတယ်တလားသူတို့ရဲ့အထိုင်စခန်းရှိဖို့အင်အားဖြစ်တင်းဖို့လုံးဝတော့ဆက်ဆက်ရပြီးတော့သူတို့ဆက်လက်ပြီးတော့တိုးလာနိုင်တယ်အဲ့ဒီအတွက်တော့ကျွန်တော်တို့အကောင်းဆုံးပြင်ဆင်ထားတယ်ပေါ့နော်တို့ချင်တာကတော့သူတို့ဘလို့ပဲလာလာဘလို့ပဲတက်တက်သူတို့ကဆက်လက်ပြီးတော့ခုခံပြီးတော့ချင်ပုံသွားတယ်ပေါ့ပြီးတော့သူတို့ကအဲ့ဒီလိုလာမလာခင်မှာသူတို့လေချောင်းပြစ်ပြီးပါတယ်နဲ့ပို့ပြီးတော့လုံလာတဲ့အတွေ့အကြုံကိုရှင်းထားတယ်ဆိုတော့ဆက်လက်တိုးလာမယ့်အထောက်အရှိတယ်ဒါပေမဲ့ကျွန်တော်တို့ကအာ
ียนวิโรชิมุนโดมาเลยบ่อันาเตมีนาวไต้ปวยเรียนทันนี่เรดีดารีเรมาชิมีเนเล่ป่าวมีและชีเชนทีเล่ไต้ปวยเรียนทันนี่เซ่ผิดบาเรจนอท่าออกมาดีวิโอมีแต่ใจน้องสมัยตอนนี้ก็เต้นเซ่ไปเกียร์อาวาเช่อาลองเจสุดมาเร่จมังการวันดีบ่